ပြီးကျွန်တော်ရှေ့မှာပြောခဲ့တဲ့ဒီ LNP စာကဲပေါ့နော် G85 ကုတ်ကြောင့်ဒီမှာထပ်ပြီးတော့ရှင်းပြပေးပါမယ်သူရဲ့ကုတ်ကနော်ဒီမှာ81ဆိုတာဒီလိုမျိုးရှေ့လိုက်သွားတယ်82ကဒီကဏ္ဍဖြတ်တာပေါ့နော်ဟုတ်85ဆိုတာဒီဘာတန်နီစာကဲဆိုတော့အပြင်လုံးဘက်ကိုစားတာသူရဲ့ format ကဆိုကဒီ line number ကိုပြောတာနော်မရေးလဲရတယ်တချို့ set တွေကြအန်တန်မိုးတွေရေးပေးမှရတာရှိတယ်တချို့ set တွေကြလည်းအန်တန်မိုးတွေအနေမရေးခဲ့ပဲနဲ့ဒါသုံးလဲရတယ်set တစ်လုံးနဲ့တစ်လုံးတော့မတူဘူးပေါ့နော်တချို့ set တွေကြလည်းဟိုနားမလည်ဘူးပေါ့နော်ဟုတ်ပြီ G85 ရှိမယ်ဒါတော့သူ့ရဲ့အပြည့်စုံပေါ့နော်ဒီမထည့်လည်းရတယ် G85 LNB 1လဲဒါသူ့ format ရဆိုရင်တော့မပါပါဘူးနော်မပါလဲရတယ် G85 LNB D B ဖိရိရှိမယ် U ရဲ့ W ရဲ့ U ဆိုတာက AZ တိုင်းလုံးဘက်မှာခြံမဲ့တန်ဖို့ W ဆိုတာကဒါ ZAZ ဆိုတော့ဒီလိုမျိုးဇောင်းနေပေါ့နော်စက်ဝင်ရိုး ZAZ ကဒီလိုလာစားဖြစ်တဲ့အတွက်ဥပမာကျွန်တော်ဒီကနေဒါဆိုရင်ဒီကထိတ်ကဆိုရင် 1.5 ဒီဘက်ကလည်း 1.5 ဒီထိတ်ကနေ 1.5 စားမယ်ဆိုရင်ဒီမှာနည်းနည်းခြံနေခဲ့မယ်ပေါ့နော်ဘယ်လို 0.1 ခြံမယ်ဆိုရင် 1.4 အဲ့လိုသွားမယ်0.1ခြံမယ်ဆိုရင်အဲ့ဒါကခြံမယ်ဒီလိုခြံမယ်ဆိုရင် W နဲ့ခြံတာဖြစ်ပါတယ်သူကဒီ ZAZ ဝင်ZAZ ကနေခြံခဲ့တာအဲ့တော့ဒီမှာလည်းကျွန်တော်ရှင်းပြထားတယ်ပြန်လုံးမဆန် program ရဲ့ဒါ sequence number ဒီဆိုတော့ကလုံးဘကုတ်စားတဲ့အနက်နော်ဒီတန်ဖိုးက F ကတော့ period U ဆိုတာ AZ တိုင်းခြံခဲ့မဲ့တန်ဖိုးခုဒီပုံလေးတစ်ချက်ကြည့်အောင်နော်ဒါလေးလည်းကြည့်ပြီဆိုရင်ဒီ85တို့87တို့အကြောင်းဒါနားလည်မယ်လို့ထင်ပါတယ်နော်ဒီမှာဆိုရင်ပုံလေးဝင်ပြတယ်ဒါပထမဆင့်ပြပေးတာ1 2 3 4ဒီမှာဆိုရင်85စာခဲ့တဲ့နံပါတ်1က finish back ကကျွန်တော်လိုချင်တဲ့ pass ကဒီပုံစံမျိုးလိုချင်တယ်ဒီမျိုးလိုချင်တယ်အပြင်လုံးဘက်အကြီးက5ရှိမယ်အတွင်းက3ရှိမယ်ပြီးရင်ဒီသူ့ရဲ့ဒီလမ်းက 1.5 ပေါ့နော်စုပေါင်းဒါ3ရှိမယ်တဝက်စီပေါ့နော်အဲ့လိုရှိမယ်အဲ့လိုမျိုးလိုချင်တယ်ပေါ့နော်ပြီးရင် number 2က extra store လမ်းက 0.1 လေးပို့ထားရတယ်ဒါပစ္စည်း number 2ပုံကတော့ဒီပုံစံ extra ဆိုအပို့နော် store လမ်းဆိုတာပစ္စည်းရဲ့ raw ပေါ့နော် raw ဒီပစ္စည်းရဲ့အကျန်းကပို့ပြီးတော့3ထက်နည်းနည်းလေးရှည်ပေးထားတာပေါ့နော် 3.1ဒီမျက်နှာပြင်ညှိအောင်မှာဖြစ်တဲ့အတွက်3.1ပေါ့နော် 0.1ပို့ထားပါတယ်တဲ့ပြီးတော့ number 3က material to remove ဆိုတာက material ဆိုတာကုတ်စားမဲ့နော် to remove ဆိုကုတ်စားမဲ့ material area ပေါ့နော်အဲဆိုကျွန်တော်ဒီ area ဒီအမဲချစ်ထားတဲ့နေရာတွေဒီနေရာတွေဒါခုတ်စားမဲ့ဆက်စားမဲ့ area တွေပြီးတော့ number 4ကဒါ caddy 2 bag ကဘယ်လိုစားမလဲဆိုရင်ပြောနေမယ်85ပုံစံဒီလိုမျိုးဒီလိုစားမယ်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 ဒီတိုင်းပဲစားသွားမယ်ဒီထိပေါ့နော်1လေးပို့ထားဒီလိုစားမယ်အဲ့ဒါဒီဒါ cutting to back ဟောပြတော့ကျွန်တော် program လေးတစ်ချက်ကြည့်အောင် G50 ဒါ spinner speed ကိုဒါ maximum သတ်မှတ်တယ် spinner speed 2000 maximum ထားမယ် G0 A50 Z50 A50 sorry H က50မဟုတ်သူက9 H ဆံကိုသူ9ပေါ့နော်ဒီထိန်းမှာပဲ50ဆိုဒီပုံနဲ့မပြင်ရောက်နေနော် H တန်ဖိုး5 Z50 sorry သူကဒီစသဖြင့်ဒီ reference point ပေါ့နော်အဲ့အနေလာဖြစ်တဲ့အတွက်50 Z50 အဲ့အနေမှာဆက်ပြီးလာမယ် H တန်ဖိုး 5.2 ဆိုတော့ဒီသူ့ရဲ့လုံးဘက် size က5အပြင်အပေါ်နည်းနည်းလေးရောက်မှာပေါ့နော် 5.2 Z က 3.25ဒီနေရာလေးပေါ့နော်လက်ရှိဒီနေရာကိုရောက်မယ်ပြီးရင်2 1ဒီ1ချိန်မယ်ပြီးရင်97 S 900ဒီမှာနော်ကျွန်တော်97ရဲ့ S က900ပဲရှိတယ်900နေစမယ်နော်ပြီးရင်96က685 service speed ဒီ speed လိုချင်တဲ့အတွက်နော်900နေစပြီးတော့2000အတွင်းထဲမှာ spinner speed ကပြောင်းနေလိမ့်မယ်နော်လဲနေလိမ့်မယ်ပြီးဒါလေးတွေကလွယ်ပါတယ်နော်မကတ်တော့ M3 M8 P85 ဒီမှာကျသူကအဲ့မှာထည့်ပေးထားတယ်NLAB ဒီ 0.4 ဒီ 0.4ဆိုတော့
ဒီ y တန်ဖိုးနော်အဲ့ဒါက d တန်ဖိုးပေါ့နော်d တန်ဖိုးရှိမယ်ပြီးရင် period ရှိမယ် u 0.05 w က 0.005 ဒီမျက်နှာပြင်မှာခြံခဲ့မဲ့တန်ဖိုးလေးတွေဒီမှာတော့ပြမထားဘူးပေါ့နော်ဒီတန်ဖိုးပဲပြပေးထားတယ်ပြီးရင် lab1 sorry lab က g85 ပြီးရင် g85 နောက်မှာကျွန်တော် lab ကအမြဲတမ်းပါမယ်နော်အဲ့ဒီ lab ကတကယ်လို့နှစ်ခုသုံးခုရှင်းမယ်ဆိုရင်1ဆိုရင်လည်း1 2ဆိုရင်လည်း2ပေါ့နော်ဟုတ်ပြီ lab ရှိမယ်အဲ့ lab ကဘယ်နေရာလဲဆိုစပြီးတော့ရေးမယ် lab g81 နော်81ပြီးရင် g0 ကျွန်တော်ဒီကနေစလာမယ် h တန်ဖိုး -0.06 h တန်ဖိုး minus ဆိုဒီအောက်ကိုရောက်ပြီဒီအောက်ကိုရောက်ပြီနော်ဒါအလဲ0မှတ်ဒီအောက်ကိုရောက်မယ်ပြီးရင် z ကဟုတ်ပြီနောက်တစ်ခုကျွန်တော်ဒီမှာဒီပုံမှာဆို0 reference 0.0ဆိုဒီ web page 0.0ဒီအတွင်းထဲမှာပေါ့နော်ဒီချက်ကောင်းရဲ့နော်jaw ရဲ့နော်ဒီအတွင်းထဲမှာပဲဒီနေရာမှာပဲထားတာနော်0ကအဲ့တော့ဒီနေရာကနေ0ဆိုရင်ဒီဘက်ချမ်းနေတာအပေါင်းတွေပဲနော်ဒီဘက်ညာဘက်ကဒါအပေါင်းတွေပုံမှန်ဆိုရင်ကျွန်တော်တို့ဒီထိပ်ကိုပဲ0ထားပြီးတော့နော်ဒီဘက်ဆိုရင်ဒါအနှုတ်နဲ့လာတယ်ဟိုကဒီဟာ0ဖြစ်လို့ဒီဘက်ချမ်းနေတာအပေါင်းအဲ့တော့ g01 g0 h minus ဒါက -0.062 ဒီအောက်ပေါ့နော်ပြီး 3.15 ဒီကနေဒီထီဒီဒါ3 point ဒီမှာဆိုရင်15ဒီအပြင်ပေါ့နော်ဒီအပြင် 3.15 နော်ဒီနေရာမှာရှိမယ်သူက 3.15 ပြီးရင် g01 z3 3ဆိုတော့နော်3စတီဒီအညီပေါ့နော်ဒီထိပ်ကိုလာမယ်ဒီလာမယ်ဒီထိပ် z3 ဒါပစ္စည်းရဲ့ဒီထိပ်မျက်နှာပြင်ပေါ့နော် z3 ဖြစ်လာမယ်ပြီးရင် h တန်ဖိုး3ဟုတ်ပြီ3ဒီထိပ်ကိုသွားမယ် h တန်ဖိုး3ပြီးရင် z တန်ဖိုး 1.5 ဆိုတော့ဒီအလဲတစ်ဝက်ဒီကိုသွားမယ် z 1.5ပြီးရင် h တန်ဖိုး 5.1 အပေါ်သွားမယ်ဒီထိပ်ဒီ5.1ဖြစ်တော့ပေါ်နည်းနည်းလေးပို့ထွက်လိုက်မယ်5.1အဲ့ဆိုရင်ပြီးပြီကျွန်တော်သွားမယ်လမ်းကြောင်းဒီကနေလာမယ်ဒီကိုသွားမယ်ဒီကိုလာမယ်ဒီကိုလာမယ်အဲဒီလမ်းကြောင်းအဲ့ area အတွင်းမှာရှိတဲ့ဒီနေရာကိုအကုန်လုံးဒါခုတ်စားမှာပေါ့နော်ဆက်စားမယ်5.1ဒီရောက်ပြီအဲ့ဆိုရင် GAD နဲ့ဒါပြန်ပိတ်မယ်သူ့ရဲ့ format ပဲနော် format အဲ့ဒါလေးသိထားဖို့လိုတယ်အဲ့ဒါမှကျွန်တော်တို့ကဒီ LAB ရဲ့နောက်က GAD1 နေစပြီးတော့ဘယ်ဟာတွေရေးရမလဲဆိုတာကိုနားလည်မှာသူ့နောက်မှာရေးရမှာကကျွန်တော်တို့သွားမဲ့ဒါလိုချင်တဲ့ပစ္စည်းရဲ့လမ်းကြောင်းပုံစံဖြစ်ပါလေအဲ့ဒါပြီးပြီဆိုရင် GAD နဲ့ပိတ်မယ်ပြီးနောက်တစ်ခါဒီ spinning letter တွေရက်မယ်ဆိုရင်လည်းဒီမှာ M01 တို့ M05 တို့နော်ထားမယ် B97 spinning speed 900နှုန်းနဲ့ထပ်ပြီးတော့လာမယ်ပေါ့နော်ဒီနောက်ဒီချောင်းနဲ့ပေါ့နော်D2 ပေါ့နော်D2 နဲ့ထပ်လာမယ်ဒါရေးသွားထားမယ်သွားပြီးမှ D2 ချိန်မယ်ချိန်ပြီး96နော် spin surface speed က650နှုန်းနဲ့လာမယ်ပြီး87ဒီ LAB ဆိုတာကကျွန်တော်ဒီမှာပြောခဲ့တဲ့81နောက်ကနော်ဒီလမ်းကြောင်း area နော်ဒီလမ်းကြောင်းကိုဒီ87 LAB ဆိုတော့ဒါ finish ပေါ့နော်အချောစားပါပေါ့နောက်ဆုံးတစ်ချောင်းအချောစားမယ်အဲ့ဒါပြီးရင်ဒါ C0 အဲ့50 50ဒီမူလလာခဲ့တဲ့နေရာပေါ့သူကမူလလာခဲ့တဲ့နေရာအဲ့50 50ကိုပြန်ထွက်မယ်အဲ့50 50သွားမယ်ပြီး M09 ဆိုတော့ဒါရှေ့တွေကူးလောက်ဖွင့်လာတာကြီးပြန်ပိတ်မယ်ပြီး M02 နော်ဒါပြီး program ပြီးသွားပြီပေါ့နော်ဟုတ်ပြီဒါဆိုရင်ဒီ program လေးတွေဒါလေ့လာလိုက်ပြီဆိုရင်ဒီ code တွေနဲ့ပတ်သက်ပြီးဒါတော်တော်လေးဒါနားလည်မယ်လို့ကျွန်တော်ထင်ပါတယ်ဒီတိုင်းနဲ့ပတ်သက်ပြီးတော့မရှင်းဘူးဆိုရင်လည်းထပ်ပြီးတော့မေးလို့ရပါတယ်ဒါကတော့ကျွန်တော်ဒီ 85တို့87တို့ code နဲ့ပတ်သက်ပြီးတော့ဒီလောက်ပါပဲ